ये रे प्याप में अटा जाने ते उमा कोए मिटा ये जे लाओ में पीव्या के वे बाजी कोए मिंग लावाशे दिलो तचान तचें लेरे को तीसो डाटे ना तचें सोलो शें ले मास डिजाइन म्यूजियम टपीडो तीसो डाटे दीदा शे तू गारो अकुचे मास स्पेशल नेगो से कुता पीये ने नुपिन्या ने प्योबी पी नीरे तुटिया ने दिने मेरे तुकु मार्टी हाउस असीजन आने में से पीजे मारे शे मिंगला वाशे हेलो मिंगला वाम दीदाई आ मधुया जावी ब्या इंटरनेट लाइन नहीं मैया फोन लाइन नहीं मैं सो आलो ने लैसे तो बिहार खम्या रो चलो ठोक आबी नीरे अभी लुटुटे आलो ने मिंगला वा खम्या ओके मिंगला वा से सुरागो पीड़े मारे गा ती ठामी रे बोनो अमा पोपी रो ती ठामी डागा ती तचं तचं ते टेगो ओ सुरे अच्छे मा मास्टर पीरो सुरागो ती ठामी रा बोनो बड़ावा डे विने भी कुए बड़ावा डे विने भी कुए तू जाए बड़ावा डे विने भी कुए एक बार पीड़े ने मानी डे मारा मावे अमा सीजन लो मैं सो बिरो से गुशी दी रे बिरो चारो दिलो म्यो कोविड टेप से टेने नौ से टोए दी ने मतलब से खेरा बो नो आई डॉप यां बिरो सीजन ले लो से तो आ रा गा अंबुए तचें तचें बो दी अंबुए तचें तचें मा सोलुशन यं ले दी अतं में जा या रे ओ दी तंशिंग गो मम्मी बुझा बो नो बिरो ने रो मा तचें ने जा रो ले दी लुओ रो मी या रे डाबे मास उठा रो बलो म्यो ना ले शिंग में रो बारो सरा मम्मी या बो नो ไอ้ดอกปริตัตติชินเนี่ยกลิกๆเผ่าเมียตอดตาล่ะกลิกๆเผ่าจ้ะเอออะหลุผิดกองผิดบาลีเมย์ครับเนี่ยตะเกรดเจนเราก็กูเจ้าเนี่ยกูว่าครับเนี่ยเราเยดีโปรเฟสชันนอลไลฟ์กูตัดเนี่ยตะลอกลูรีไม่ตีเสียจริงดีโหลเจนเราก็เนี่ยโฟนตัดเกรดอ่ะบ่เนาะอะมาบอกตะลูตะเจนตะชินลีรีโหเนี่ยโฟนตัดบีสุเกด้วยจอมโหลลูปูตีตัวละเพ่นไหนมาเลยครับเนี่ย ကျွန်တော်ရဲ့အတန်ကမိုနိုနဲ့စတီရီယိုရဲ့လေတက်တဲ့ရောက်နေလို့မြန်မာအတန်လဲဆိုလို့ရနိုင်တယ်ဆိုပြီးတော့ဆရာကြီးဦးဆုံးကကျွန်တော်ကွန်မန့်ပေးပွေခင်ဗျအဲကြောင့်ကျွန်တော်ကတက်နေတဲ့လောက်ဟိုကျွန်တော်ရဲ့အဖန်တီးမှုလေးစူးစမ်းမှုလေးဖြစ်အောင်လို့ဆိုပြီးကျွန်တော်မြန်မာအတန်ဆက်ဆူကြည့်ရခင်ဗျအဲ့ဒီအချိန်မှာအလွယ်ဆုံးလို့ပြောလို့ရလောက်တဲ့တချမ်းတချင်းစူးမိရပါဘောနော် ကျန်စင်းဆိုရဲ့အချိန်မှာလဲကျွန်တော်တချင်းဟောင်းနေမဆူရဲဘူးခင်ဗျ။ဘာကြောင့်လဲဆိုတော့တချင်းဟောင်းနေဆိုတာကတော်လေးတွေမှာဆိုနေတာ။ကျွန်တော်အဲ့လိုထိအရင်ရှင်းမရှိသေးဘူးခင်ဗျ။ဒါကြောင့်မလို့တော့ကျွန်တော်တချင်အသင့်တကလေးတွေစပြီးတော့ဆူခဲ့ရခင်ဗျ။တကူလာအခါရေးပွဲသဘင်နှွဲစင်သည်အေးမြမြနှစ်သားရေးပွဲသဘင်ဖြန်းသည်ဘေးမတန်အေး ကျွန်တော်လည်းလိုက်ဖက်တယ်လို့ပြောကြတယ်ခင်ဗျအဲ့အတွက်လည်းအာဘီဂျာပြည်တက်ကိုကျေးဇူးတင်ပါတယ်အဲကျွန်တော်လည်းလိုက်ဖက်တယ်လို့ပြောတဲ့အတွက်ကြောင့်ကျွန်တော်ကနှစ်စဉ်နှစ်တိုင်းတချမ်းတချင်းအစ်တွေကျွန်တော်စူမဲဆိုပြီးစုံဖြတ်ခဲ့ရခင်ဗျဒါကြောင့်မလို့အောင်ပွဲတချမ်းတချင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ညီလေးညီမတွေကိုအမတို့ဒီမိုကရက်တစ်မြန်မာအသံအတန်းနေပြီးတော့အင်တာဗျူးလေးလု
မားတို့ရဲ့အစီအစဉ်ကြောင့်ပေါ့နော်ကျွန်တော်တို့ရောက်လျာမှာကျွန်တော်တို့မသိရလို့မရှိဘူးခင်ဗျအာကေမတ်စတိုးအဖွဲ့ကိုအပြင်မှာမြင်မှုကျင်နေတာအခုမှတွေ့ရတော့တယ်ဆိုပြီးတော့ဘယ်နေရာရောက်ရောက်အကျွေးကျင်တဲ့မွေးလူတွေမွေးကျင်တဲ့လူတွေအများကြီးပဲတမင်းမငတ်ဘူးခင်ဗျအဲ့တဲ့ချင်ကြောင်းကျေးဇူးများအစ်တင်ပါခင်ဗျအဲ့ဒီအတွက်ကြောင့်ไปเวรจีเซียนมาดาตะจำบันเพลินติเสียเมียตายเย็นดาลูမျိုးซုံบาดาหมองซုံมีทันญาติตาดูมีญาอดุรวะคันซาเปียวยามีลูตะซุกองซาตวยตวย
为股票那一堆带回问题在面他的前半片了真是压米昂压米昂压米昂那没上帝昂压米昂压米昂啊对的忘记昂压米昂压米昂那没上帝昂压米昂压米昂啊对的忘记他的前半生为面米的弯路一样是压米ဟုတ်ကဲ့ကိုရဲ့ professional တခုကြောင့်ရပေါ့เนาะနောက်အင်အားသူတွေကိုလည်းမသိစေချင်လို့ဒီတခြင်းစပြီးတော့ဆိုတဲ့အချိန်တုန်းက mask တတ်ထားတယ်လို့သိရတယ်ပေါ့เนาะအဲ့တော့တကယ် professional အစ်စ်ကပါလဲရှင်ဩဟုတ်ကဲ့ကျွန်တော်အရင်ကတော့အဲဒီစစ်တပ်ကဆရာဝန်ရရှိတယောက်ပါခင်ဗျအဲတက်ကနေထွက်ပြီးတော့ဒီအနုပညာအလုပ်တွေမလုပ်ခင်ထီတော့ကျွန်တော်အပြင်မှာအထူးကဆောင်တယောက်အနေနဲ့ရက်တည်ပါတယ်ခင်ဗျ။အော်ဟုတ်ကဲ့အဲ့တော့ဒီအခု K Mask က CDM စစ်ဆရာဝန်အဆိုတော်တယောက်ပေါ့နော်။ဆိုတော့ဒီဆရာဝန်တွေထဲမှာလည်းအနုပညာရှင်တွေအဆိုတော်တွေအများကြီးရှိတယ်။နောက်တက်ထဲကနေဆိုပြီးတော့လည်းအဆိုတော်တွေရှိတာပဲ။ဒါပေမဲ့လို့ K Mask ကြတော့မှဘာကြောင့်ဒီ Maskတက်ပြီးတော့တချင်းဆိုတာလဲပေါ့เนาะဒီ mask တက်ပြီးတော့တချင်းဆိုဖို့အတွက်ကိုဘယ်လို idea ရခဲ့တာလဲရှင့်ဩအဓိကကတော့ကိုယ့်ကိုလူမသိစေချင်တရားပေါ့เนาะအဲ့ဒါကြောင့်မလို့မျက်နှာကိုတစ်ခုနဲ့ဖုံးထားခဲ့ကျင်တာအာမျက်နှာကိုသမင်ရှင်နဲ့အုံမလား mask တက်မှမလားစဉ်းစားတာပေါ့เนาะအဲနောက်တစ်ခုကကြတော့ဒီကိုယ့်ရဲ့နာမည်မှာလဲကိုယ့်ရဲ့တင်ကြတာတစ်ခုပါသွားခြင်းတယ်အာနောက်ဒါကြောင့်မလို့နောက်ဆုံးကြကျွန်တော် mask တက်မယ်လို့ဆုံးဖြတ်လိုက်တယ်ပြီးတော့နာမည်မှာလဲကျွန်တော် K Max လို့ယူတက်လိုက်တယ်ပေါ့ကိုယ့်ရဲ့တင်ကြတာတစ်ခုပါသွားတာပေါ့အဲကျွန်တော်ရဲ့ trademark လေးတစ်ခုဖြစ်သွားတာပေါ့เนาะအဲ့တော့နောက်အဲ့ချိန်မှာညီမလေးဖြူဖြူကြော်သိန်းကလည်းသူက mask တွေတက်ပြီးတော့သူအလှ mask တွေတက်ပြီးတရှင်းနေစုနေပြီအဲ့တော့သူ့ကိုတွေ့ပြီးတော့ကျွန်တော် idea ရတော့လည်းပါတယ်ဖြူဖြူကတော့သူကအလှတက်တယ်အဲကျွန်တော်ကတော့ trademark အနေနဲ့တက်မယ်ဆိုပြီးကျွန်တော်အမြဲတက်မယ်ဆိုပြီးတော့ဆုံးဖြတ်ပြီးတော့ဒီရွေးချယ်လိုက်တာပေါ့เนาะ mask တက်ဖို့အဲ့အတွက်ကြောင့်မလို့ဒီ idea ရသွားစေတဲ့ညီမလေးဖြူဖြူကြော်သိန်းကိုကျေးဇူးတင်တယ်လို့ယနေ့အချိန်ထိကောက်ရိုးမီမဟုတ်ပဲねပြည်သူ့ဘက်မှာမမမမရက်တည်နေသေးတဲ့ညီမလေးဖြူကြော်သိန်းကိုကျွန်တော် respect လဲအရန်ထားပါတယ်သူ့ကိုအားပေးရကျိုးလဲနှက်တယ်လို့ကျွန်တော်ခံစားရတယ်ခင်ဗျအော်ဟုတ်ကဲ့အဲ့တော့ဒီ mask တက်ပြီးတော့ဆိုတော့ဘယ်လိုမျိုးခံစားရလဲရှင်ကိုကမျက်နှာဖုံးဖုံးထားတဲ့ခါကျတော့ကိုကူကိုလှုပ်ဝက်ချက်တစ်ခုနဲ့လူတယောက်လိုခံစားရတယ်ခင်ဗျဒါပေမဲ့ကျွန်တော်ကကြာကြာမလှုပ်ထားနိုင်ဘူးဗျအပေါင်းရှိုးတွေမှာဆိုရင်ကိုလက်ပြီးဆိုတာနဲ့ကျွန်တော်ကပြည်သက်ကြားလဲဝင်ကလိုက်တော့တာပဲပြည်သက်တွေနဲ့အဲ့လိုလက်ပွန်းတီးနေရတာကိုကျွန်တော်သဘောကျတာခင်ဗျဒီညီကူမောင်နှမလေးလိုပဲပြည်သက်နဲ့အဲ့လိုနေချင်တာအဲ့တော့ပြည်သက်တွေကြားလဲမှာဝင်ကရဲကျွန်တော်ဒါပေမဲ့အဲ့ချိန်မှာတော့ကျွန်တော်မျက်နှာဖုံးမတက်ထားဘူးခင်ဗျအဲ့တချို့ဆိုရင်ကျွန်တော်မှန်းမသိလိုက်ကြဘူးမျက်နှာဖုံးမပါတဲ့အတွက်ကြောင့်မလို့ဟုတ်ကဲ့ဒီအလှ mask တွေကိုတော်တော်လေး crazy ဖြစ်ပုံရတယ်နော်ဒီဇိုင်းတွေကိုစုံနေရောပဲအဲ့တော့ဒီ mask တွေကိုလေဒီဇိုင်းစုံစုံနဲ့ဘယ်လိုမျိုးစုဆောင်ခဲ့တာလဲရှင့်ဟုတ်တယ် mask လေးတွေ crazy ဖြစ်တာအဲ့တော့ဘယ်လို mask လေးတွေဖန်တီးရင်ကောင်းမလဲဆိုရင်ခဏခဏတွေးဖြစ်တယ်ပေါ့အမြင်နဲ့လို့တွေးဖြစ်တယ်အဲကုန်ချမ်းတွေကိုတော့ကျွန်တော်တရုတ်နိုင်ငံမှာတယ်ခင်ဗျအဲ့ဒါပြီးတော့ကိုယ့်ရဲ့ art site ထုတ်မှုလေးပါလို့ဆိုရင်ကျွန်တော်ဖန်တီးမှုလေး creation လေးလုပ်တယ်လုပ်ပြီးတော့မှကျွန်တော်တက်တယ်ပေါ့နော်ဟို ready made တော့ကျွန်တော်တက်တာရှားတယ်ခင်ဗျအဲကိုယ့်ရဲ့အဲစူးစမ်းအထုတ်မှုပါခြင်းလို့အခုတော့မှဒီအချိန်ခါနဲ့ကိုက်ညော်လို့ဆိုရကျွန်တော်ရဲ့တပည့်တယောက်ကဖန်တီးပေးလိုက်တာခင်ဗျာကျွန်တော်လည်းလိုက်လားမသိဘူးလိုက်တယ်လိုက်တယ်တကယ်လိုက်တယ်ဒီဆဆချင်းနဲ့ကပြောမလို့အခုဒီအစီအစဉ်အတွက်တတ်ထားတဲ့ mask လေးရလဲအဲ fashion ကြတယ်ပေါ့နော်ဆိုပြီးတော့အဲ့ဒါပြောမလို့အဲ့ဒါဟိုကမေ့သွားတယ်အခုမေးမှပဲပြန်ဖြေလိုက်ရတယ်လို့ဖြစ်သွားတယ်ပေါ့နော်အဲ့တော့မတော်ဒီပြည်တွင်းထဲကအကြောင်းကိုပြန်ပြီးတော့ဆက်ကြရအောင်နော်ဒီပြည်တွင်းထဲမှာတော့ငါတတ်သေးရနေဆိုတော့လေတတ်သေးမှာရောတချင်နေပါလေဖြောပေးခဲ့ဘူးလားကျွန်တော်စူဘူးတယ်ခင်ဗျမန္တလေးနန်းတွင်းမှာကျွန်တော်ရဲဘော်လေးတွေကိုသွားပြီးတော့ဖြောပြဘူးတယ်အဲအခုတော့စစ်သားချင်းတူပေမဲ့ရီမန်းချက်ချင်းမတူတဲ့ပြီးတဲ့ရဲဘော်လေးတွေကိုကျွန်တော်ဖြောပြဖြစ်ပါတယ်ခင်ဗျတိုက်ဆိုင်နေပဲပြောရမလားမသိဘူးเนาะဒီပထမတချင်းကိုထွက်တာက2019အဲ့ဒီတချင်းကိုထွက်တော့ကလည်း mask တက်ပြီးတော့ဆိုတယ်ပေါ့เนาะအဲ့တော့ covid တွေမဖြစ်သေးဘူးအဲ့ဒီနောက်ပိုင်းကျတော့မှ covid တွေဖြစ်တယ်ဆိုတော့ဒါ covid ရှေ့ပြေးနမိတောင်မှဖြစ်သွားလားမသိဘူးเนาะဟုတ်ပါဗျာတိုက်ဆိုင်လိုက်ပုံဗျာကျွန်တော်ခွေထွက်တဲ့အချိန်ကျမှပဲကိုဗစ်ကဖြစ် mask တရားဈေးတက်အဲအဲ့ဒါနဲ့ပတ်သက်ပြီးတော့မန္တလေး FM interview မှာတော့မှကျွန်တော် K mask ကြောင့်အဲ mask တွေဈေးတက်တာလားဆိုပြီးကျွန်တော်စနောက်ပြီးမေးရခံရသေးတယ်။ကိုဗစ်ကာလမှာတော့ကရောဘာတွေလှုပ်ရှားခဲ့လဲဘယ်မှာတာဝန်ထမ်းဆောင်ခဲ့လဲအဲ့ကိုဗစ်မြန်မာပြည်ကိုဆက်ရောက်တဲ့အချိန်မှာကျွန်တော်ကမန္တလေးကနေပြီးရန်ကုန်ကိုသွားပြီးတော့
哦，就那 music video 里演的啊，怎么样？过未来片个，就那蛮的流片嘛，别多。哎，亲妈，关键干的，啥路都没熟了，等我。哎，打到哪一道不呢？明拉都冇事。哎，你讲关键干干的，考拉呢？就那他开的，嘛，佛兰迪亚文路比来多啦。等我关键干干的，这先就那。ERE center tu na ma ai ge ICU le ma chano volunteer lou de ICU ma volunteer lou ni yin ne ma chano ru ta phwe lou volunteer ta phwe lou covid gu khan la ya ai che ma chano na la ya da chano na bi taim ma ja u ana taim khan la volunteer လုံးနေတော့မှာတော့ကျွန်တော်အဲ max လေးတက်ပါလက်ကလေးဆေးပါဆိုတဲ့သရှင်လေးတပုတ်ဆိုပြတယ်နောက်တစ်ခုကကျတော့ညီမလေးမိလာတန်ဆင်လက်ဆောင်ပေးတဲ့စေတနာဝန်ထမ်းဆိုတဲ့သရှင်လေးကျွန်တော်ဆိုပြတယ်ခင်ဗျာတို့ရင်လေးမတို့မိသားစုချင်းတငင်းမခွဲခွာစေဘူးယေပူပေါင်းကဝင်ရင်ဆိုင်တိုင်းတို့မယ်လေမတူကမငါပြင်းမတင်ဘူးလေဖြူရောင်နဲ့မဲမခွဲချပါဘူးလေจำลำมณีเนงาโดเต็นชีเรลีอังเอดูโกขออาเปเมเลนีดูโกต้วยทูเมมานีดูโกเปเปเมตีนีดาฤเพียงวีเมตะโตเยเสดนาตะโตเมตตาจุลาเรโลกระมะจอกซัมเมอังเอดูโกขออาเปเมเลนีดูด้วยตุเมมาณีดูโกเปลี่ยนเมโหตีณีราฤเพียงวีเมตัดโตเยสีดนาตัดโตเมตตาจุลาเรโลกรังคักแค่ญาโกมจ้องซ้ําเนลุงเหยเตียวปอเนาะนาวพี่รอยาดูแลอถ่ายเสียวชื่อเดยาชื่อเตียวนําเมเลจาณีเดสุรเตียวกาဒီ2021ငွေဥဒေါ်လာရေးမှာဘာလို့ပါဝင်ခဲ့တာလဲကျွန်တော်တို့မြန်မာနိုင်ငံကဒီချိန်ဟာဒီမိုကရေစီလမ်းကြောင်းပေါ်စပြီးရောက်နေတဲ့အချိန်အစအစရရတိုးတက်ဖို့ဖွံ့ဖြိုးဖို့လမ်းစာတွေမြင်နေတဲ့အချိန်အဲ့ဒီအချိန်မှာကိုဗစ်ကဝင်လာကိုဗစ်ဝင်လာတော့ကျွန်တော်နလန်မတူနိုင်တော့ဘူးကျွန်တော်ရဲ့လူမှုရေးစီးပွားရေးပညာရေးအစအစအရာတော်တော်လေးကိုကျွန်တော်ဆုပ်ယူသွားအဲ့ဒီအချိန်မှာပြည်သူလူထုခရောက်နေတဲ့အချိန်မှာအာဏာသိမ်းလိုက်တယ်အစကျွန်တော်ယုံတော့မယုံနိုင်ဘူးအဲ့တော့တကယ်သာပြည်သူတကယ်သာပြည်သူကိုမျက်နှာမူခဲ့မယ်ပြည်သူအတွက်ကိုသာစဉ်းစားခဲ့မယ်ဆိုဒီလိုအလုပ်မျိုးလုပ်မှာမဟုတ်ဘူးသူတို့တကယ်လို့များအဲ့အစီအစဉ်ရှိခဲ့မယ်ဆိုရင်တော့မှဒီလိုအချိန်မျိုးမှာလုပ်မှာမဟုတ်ဘူးဒါကလူစိတ်မရှိပဲအာနာယူစိတ်တစ်ခုတည်းနဲ့သူတို့လုပ်ခဲ့တာဒါတော့ဒါကိုကျွန်တော်အုံနောက်ရှိတဲ့လူတိုင်းသိတယ်အဲ့တော့အုံနောက်မရှိတဲ့လူတွေပဲနားမလဲတာအဲ့တော့ပြည်သူဘက်ကိုသာငဲ့မယ်ဆိုရင်ဒီလုပ်ရက်ကိုမလုပ်ဘူးအဲ့တော့အမှန်တရားကိုမျက်နှာသူတယောက်အနေနဲ့အုံနောက်ရှိတဲ့လူတယောက်အနေနဲ့ဒီအခြေအနေကိုကျွန်တော်လက်မခံတဲ့အတွက်ကြောင့်မလို့ကျွန်တော်ဒီစန့်ကျင်မှုမှာပါဝင်ခဲ့တာခင်ဗျဟုတ်ကဲ့ဒီຫນွေဥဒေါ်လာရေးမှာပါဝင်ပြီးတော့မရက်သွားပဲနဲ့ဒီတောက်ခုခဲ့တယ်ပေါ့နော်ဆိုတော့ဒီတောတဲ့အခက်ခဲတွေအတွေ့အကြုံလေးတွေနည်းနည်းတော့ပြောပြပါဦးအာနာသိနေဆိုတော့မကြည်နဲ့တဲ့အကြောင်းကျွန်တော်ကဆန္ဒဖော်ထုတ်တဲ့အနေနဲ့ကျွန်တော်ဆန္ဒပြပွဲလုပ်ကြတယ်ပေါ့နော်ဒါပေမဲ့ဒီဆန္ဒပြယုံနဲ့စစ်အာဏာရှင်ကိုဖြုတ်ချလို့မရဘူးပြန်ပေးမှာမဟုတ်ဘူးငကိုတကယ်ကလူချင်းလို့ဒီနေရာကိုကလိန်ကကြစ်ယူထားတာအဲ့တော့ကျွဲပါဆောင်တီးနေတယ်လို့ပဲကျွန်တော်တို့ဘယ်လိုလုပ်လို့ရမှာမဟုတ်ဘူးအဲ့အတွက်ကြောင့်မလို့ကျွန်တော်တို့ပြည်သူလူတရက်လုံးကဒီကိစ္စကိုနားလဲအတွက်ကြောင့်မလို့လက်နက်ကင်လမ်းစဉ်ကိုယူလိုက်ကြပြီးတော့တောခုကြတယ်စစ်တင်တယ်တကြပါဘောနော်အဲကျွန်တော်တို့ brain wash လုပ်ခံထားရတာတခုရှိရယ် KIA တို့ KNU တို့ဆိုတာတပုံဆိုတာလေအာဗီဒီယိုစကားတွေထဲမှာလည်းတပုံဆိုရင်ဒါ KNU KNU ဘုံဖောက်ခွဲတဲ့ပြည်သူတွေတတ်ဖြတ်နေတာတကယ်တကယ်ကျွန်တော်တို့ရောက်သွားတဲ့အချိန်မှာအဲ့ဒါကြီးအကုန်လုံးအလကားပဲအဲ့ဒါဘာမှမဟုတ်ဘူးတခုမှမဟုတ်ဘူးကျွန်တော်ရောက်သွားတဲ့အချိန်မှာဆိုရင်အဲ့ဒီမှာရှိနေတဲ့ KNU ရာရှိတယောက်ကကျွန်တော်လာနှုတ်ဆက်တယ်တလေးတစားလာနှုတ်ဆက်တာစိတ်ထဲကပါလို့လာနှုတ်ဆက်တာအပေါ်ရန်မဟုတ်ဘူးအဲ့တော့တိုင်းသားမလို့လားမသိဘူးစကားပြောတာချူတာတယ်နောက်ပြီးတော့အချင်းချင်း mutual respect ရှိတယ်အရန်ကျွန်တော်ကျေးဇူးတင်တယ်သူတို့ရဲ့အကူအညီနဲ့ကျွန်တော်တို့အများကြီးကများပြီးလှုပ်လာနိုင်ပြီနော်အဲ့တော့ကျွန်တော်အတွက်ကတော့အဲ့နောက်ပိုင်းကအတွေ့အကြုံတွေကအသက်ဆန်းနေကြီးပဲအများကြီးပဲဒီအဲအဲ့ဒီလွတ်မြောက်နေမြေကနေတော့ပြည်မကို
စင်းလာတဲ့လမ်းကြောင်းတစ်လျှောက်ဆိုရင်ဒါအသက်ဆန်းလေးကြီးပဲကျွန်တော်တို့ကကျွန်တော်အဲ့လွမြောက်နယ်မြေကနေတော့ဒီပြည်မာရရှိရောက်ဖို့ဆိုရင်လမ်းမှာ3လလောက်ကြာတယ်ဗျလမ်းလျှောက်ခဲ့ရလीအဲ့ဒီမှာအတွေ့အကြုံကတော့အဆုံပဲအထူးသဖြင့်တော့ကျွန်တော်အစားအသောက်အနေထိုင်အရန်ဆင်းရဲခဲ့တယ်ထမင်းလုံးလေးတောင်အောက်ပြုတ်ကျသွားထမင်းလုံးလေးရောင်နှမျိုးလို့ပြန်ကောက်စားခဲ့ရတဲ့အခြေအနေမျိုးကြုံခဲ့ရတယ်聽吧အဲ့တော့ဆရာဝန်ကလည်းဒီစစ်ကြောင်းတစ်ခုလို့မှကျွန်တော်တယောက်ထဲပါတယောက်ထဲပါတဲ့ခါကျတော့တခြားရဲဘော်လေးတွေညီလေးညီမလေးနားတဲ့အချိန်မှာကျွန်တော်နားလို့မရဘူးကျွန်တော်ရဲ့စိတ်သက်သာလေးကပတ်ပြေးပြီးတော့သူတို့ကိုဆေးလိုက်ကူပေးနေတာပေါ့ဟိုတကယ်ပျော်ခဲကြတဲ့လူတွေကိုတိတ်မမှတ်မိဘူးတဲ့အတူတူငိုခဲကြတဲ့လူတွေကိုပုံပြီးမှတ်မိရဲ့တဲ့အဲ့တော့ကျွန်တော်ဒုက္ခအတူတူခံခဲ့လို့လားမသိဘူးဟိုပုံပြီးတော့တတိယကြပုံပြီးချစ်ကြတယ်ဗျဒီစစ်တော်ဖို့နေဒီတော်ဖို့တော်ဖို့ဒီဟောင်းရတော့မယ်ဟိုအဲ့အတွက်လေအဲကျွန်တော်တို့ကဟိုတကယ်ညီကိုမောင်တို့အစ်စ်တွေရလိုက်တာဗောနော်အော်တလားလုံးမှာအခက်ခဲတွေကြုံရတဲ့အချိန်မှာတစ်ခါတလေကြရဲ့လို့ရှူရှဲလက်ဖက်လေးတစ်ထုပ်ကိုလေရှစ်ယောက်လောက်မျှစားခဲ့ရတဲ့ဟာမျိုးလေကြုံမှုတယ်ဗျအဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်အဲ့ဒီအဲကချင် PDF လေးဗောနော် brand shawn ဆိုညီလေးသူ့ရဲ့နာမည်ကဒီနုပညာနာမည် Isaac တဲ့သူကအမှတ်တရဆိုပြီးတော့ကျွန်တော်အဲရှူရှဲနဲ့စားတတ်ပြီးဆိုတဲ့တခြင်းလေးတစ်ပုဒ်လက်ဆောင်ပေးခဲ့တာကျွန်တော်ရှူရှဲနဲ့စားနေရဟာလေးကိုသူကကြည့်ပြီးတော့တနာသွားလို့ဆိုရေးပြီးတော့လက်ဆောင်ပေးလိုက်တာအဲ့တခြင်းလေးကျွန်တော်ရောက်တဲ့နေရာမှာစူတိုင်းအတခြင်းလေးစူတိုင်းကျွန်တော်မြေ့ကြရတယ်။ဘာကြောင့်လဲတကယ်ကျွန်တော်တို့ရဲ့ life လေးကျွန်တော်တို့ပြောင်းခြင်းနေဆိုအကြောင်းလေးဟိုသူကရင်ဖွင့်ထားတဲ့တခြင်းလေးခင်ဗျထဲတော့မဖူးတဲ့ဒီတော့တောင်းရကြတဲ့အမေရတာစတာကြီးဖြစ်နေပြီအိမ်မှာဆိုရင်တိတ်ကြီးများတဲ့မေရတာအခုဆိုရှူရှဲနေစားတတ်နေပြီယုံကြည်ချက်နဲ့ဒီဒုက္ခတွေမမှုဘူးဟဲ့စိတ်မကောင်းစရာလေးပေါ့နော်အမနဲ့အခုအင်တာဗျူးရှေးမေးဆိုရကျွန်တော်ပြင်ဆင်နေတဲ့အချိန်မှာပဲကျွန်တော်တရင်တစ်ခုကြားလိုက်ရတယ်။အဲ့ဒီတချင်းလေးကိုရေးပြီးတဲ့ညီလေး brand shawn ပေါ့နော် brand shawn စစ်ကောင်စီကအမိသွားပြီးခေါင်းဖြတ်တက်လိုက်တယ်တဲ့ကျွန်တော်စိတ်မကောင်းဘူးပြအမှန်တိုင်းပြောရင်လေ။အဲ့တော့ငကူကမှအတချင်းဆိုရင်ကျွန်တော်တို့မှ feeling တစ်ခုရှိရဲ။အခု तू မရှိရဲ့ तू တက်ခံလိုက်ရရဲ့ဆိုကြားတဲ့အချိန်မှာကျွန်တော်တို့တကယ်အမှန်တိုင်းပြောစိတ်မကောင်းဖြစ်တယ်ဗျ။မောက်ပြောနေတဲ့အချိန်မှာကျွန်တော်စိတ်မကောင်းဖြစ်ပါတယ်ဗျ။送了呢他们玩我的地呀喽呀喽没没呀大妙丽这本来提带回家的奥美的主打别拉给没个地铺嘞阿美大别拉给ဖြစ်စီခြင်းတဲ့အားလေးတွေတခြင်းထဲမှာအမိစီပြန်လာခြင်းတွေပေါ့နော်သူမပြန်နိုင်တော့ခင်ဗျကျွန်တော်တို့တော့ကြံကြံသေးရခင်ဗျဒါပြိတ္တနဲ့မဝေးခြင်းနဲ့သူတရားပေါ့နော်အခုအချိန်မှာဆိုလို့ရှိရင်လေဒီစစ်ရှောင်းပြည်သူတွေကိုစေကုသရင်းနဲ့အမှုပညာနဲ့ဖျော်ဖြေနေတယ်ပေါ့နော်ဒါလေးကတကယ်ထူးထူးခြားခြားလေးပေါ့ဆိုတော့ဒီလိုမျိုးစေလဲကုမယ်အမှုပညာလဲဖျော်ဖြေမယ်ဆိုတဲ့ idea လေးကဘယ်လိုမျိုးစပြီးတော့ရခဲ့တာလဲကျွန်တော်ဆရာဝန်သူနာပြုဆိုတာကရန်သူမိတ်ဆွေမခွဲရဘူးတကယ်စစ်မြေပြင်မှာဒီရန်သူဘက်ကဒဏ်ရနေလဲကျွန်တော်တို့ကစိတ်ကုပေးခဲ့ရမယ်ဒါကဆရာဝန်သူနာပြုရဲ့စိတ်ပဲဒါကြောင့်မလို့အဲ့အချိန်မှာကျွန်တော်ရန်သူမိတ်ဆွေတွေမခွဲရဘူးအဲ့လိုမျိုးကျွန်တော်တပည့်လည်းအမြင်နဲ့အဲ့လိုပဲသင်ပြီးရဲအဲ့လိုစိတ်ကုပေးရင်လည်းကျွန်တော်တို့တွေ့လာရဘာတွေ့လဲဆိုတော့ဒီတော်လံပြည်သူတွေရဲဘော်တွေကသူကကိုရောစိတ်ပါပင်ပန်းနေကြတာကိုရောစိတ်ပါမကြမ်းမမာဖြစ်နေကြတာအဲ့တော့ကျွန်တော်တို့စေကုယုံအပြင်တခြားဘာများလုပ်နိုင်သေးတယ်လဲကျွန်တော်စဉ်းစားကြတာပေါ့နော်တိုင်ပင်ကြည့်လိုက်အဲ့အချိန်မှာတိုက်တိုက်ဆိုင်ဆိုင်သတင်းကျွပ်ပွဲလေးတစ်ခုကြုံတော့ခါကြောက်ကျွန်တော်ကမင်းခါရောက်ကြဆိုတဲ့ရှင်လေးတက်ဆူလိုက်တယ်ရွှေဘူးစည်းသမကြရရေဝေးမှာတောင်းလဲအစစ်ချောင်းထနေရဒီတော့မပြေနိုင်နဲ့မင်းခါရောက်ကြကိုရဲပါကိုရဲပါ
high ma Yes in the meaning of no no ma Away of the outdoor you got the tea of a la The cotton needle အဲ့ဒီမှာမထင်မှတ်ပဲနဲ့ပြည်သူလူထုကအရင်အားပေးပြီးတော့ဒီသူတို့ဒီအလူပွဲအတွက်ကုန်ကြမယ်ကုန်ကြစေတယ်ပေါ့တိုင်း340လောက်ရှိပဲအဲ့ဒါတွေကိုကျွန်တော်တို့ဆုချလိုက်ကြအဲ့ဒီမှာကျွန်တော်တို့အားတက်သွားတာဟိုကျွန်တော်တို့ကြောင့်ပြည်သူတွေလည်းစိတ်အပန်းဖြေရတယ်လို့ကျွန်တော်တို့အတွက်လည်းဒါကျွန်တော်တို့ဈေးတွေပိုင်းဝယ်ဖို့အတွက်အဲအလူငွေတွေအများကြီးရဆိုပျော်သွားအဲ့နဲ့အဲကျွန်တော်တို့နောက်ပိုင်းကျရင်ဒီဖြော်ပြေးလေးဆက်လုပ်မယ်ဆိုပြီးဆုံးဖြတ်လိုက်ကြပြီးတော့စိတ်တက်မြင့်တည်းရေးစိတ်တက်ဖွဲ့ဆိုပြီးကျွန်တော်တို့အမီလေးပေးလိုက်ကြပါဘောနော်ပေးပြီးအရင်တော့ကျွန်တော်တို့တချင်းလေးတွေတက်နိုင်သလားဟိုကရွေ့တရားရွေ့နောက်ပိုင်းကျတော့ကျွန်တော်တို့အဲဒီနှစ်ပါးသွားတို့ DJ တို့ပါပါလာတဲ့အဆင်ဖြစ်သွားပါဘောခင်ဗျာချင်းနေကိုအယံဝါဒနာပါလုံးလို့ကျွန်တော်ရဲ့ professional life ကြီးတခုလို့ကျွန်တော်ဆုံးပြခဲ့ရလीအဲ့တော့တချင်းမဆူအောင်ဆိုတော့ကျွန်တော်ဘယ်လိုခံစားမလဲအမစဉ်းစားကြည့်ပါအောင်ဗျာဒါပေမဲ့ကျွန်တော်ကတန်ဖိုးထားတဲ့ environment မှာကျွန်တော်နေနေရတဲ့အတွက်ကြောင့်မို့ကျွန်တော်စိတ်ချမ်းသာပါတယ်ဟိုတချင်းအစ်စ်တွေတော့မလုံနိုင်ပြီမဲ့ကျွန်တော်ဒီအာနာမသိငယ်ကကျွန်တော်ဖန်တီးထားခဲ့တဲ့တချင်းလေးတစ်ပုဒ်ကိုတော့ကျွန်တော် click to donate ကိုကျွန်တော်လှူလိုက်နိုင်တယ်ခင်ဗျကျွန်တော်ဘဝမှာပထမဆုံးဆူခဲ့တဲ့ပြန်ဆူဒီလေးပေါ့နော်မောင်စေးချောင်းသူဆိုတဲ့တချင်းလေးအပြေးသက်တွေလည်းကြိုက်ကြသလိုဒီနေဦးတော်လိုင်းရေးအတွက်ဒီအလူငွေအများကြီးရှာပေးနိုင်ဝင်ငွေအများကြီးရှာပေးနိုင်ခဲ့တယ်ထိုက်လောက်ပေါ့နော်ဝင်ငွေရှာပေးနိုင်ခဲ့တဲ့အတွက်ကြောင့်မို့ကျွန်တော်ဂုဏ်ယူစရာဖြစ်ခဲ့တဲ့တချင်းလေးပါခင်ဗျရင်ခုန်တဲ့မင်းချက်လေးနဲ့တော့ထောင်းမအောင်စေချောင်းကမောင်ရဲ့ချက်လေးမောင်လာကူပေးအမီမဖော်နိုင်ရောကတစ်ခုလို့ကြာသိပြီးမနေမင်းလေးချက်စေတဲ့လေးနဲ့မောင်လာကူပေးဒီအရင်တော့ဆိုခဲ့တဲ့ကိုယ့်ရဲ့တခြင်းတွေကိုအခုဒီဆက်ဆောင်ပြည်သူတွေကိုဆိုပြတဲ့အခါမှာဘလို့ခံစားရလဲဘလို့မျိုးကွာဟာချက်တည်းရှိလဲပြီးတဲ့လေးကအထိုက်လျောက်သူတို့စိတ်ဓာတ်လေးတွေကစိတ်ညစ်တာလေးပျောက်ပြီးတော့ကျွန်တော်နဲ့အမှုပညာလေးလိုက်ပြီးတော့စီမျောပြီးတော့ကျွန်တော်နဲ့ဒီပျော်ပျော်ရွှင်ရွှင်လေးဖြစ်သွားရတယ်ပေါ့ဗျာအဲ့အချိန်မှာလဲဟိုခဏတာတော့သူတို့စိတ်ပန်းဖြေမှုလေးရသွားတဲ့အတွက်ကြောင့်မလို့ကျွန်တော်တို့လိုဟာချိုးနဲ့တယ်ခင်ဗျ